အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးပဲမင်္ဂလာပါဆိုတော့အခုအပြောင်းရွှေ့တွေတော်တော်များများကြားတဲ့မှာ Club အသင်းတွေတကယ်ထက်ထက်ဝင်ဝင် Official ကမ်းလှမ်းထားတာခေါ်ယူဖို့တကယ်ကြိုးပမ်းနေတဲ့ကစားသမားတွေပေါ့အခုသတင်းတွေကတော့နေတိုင်းထွက်တယ်ဟိုလူနဲ့ထွက်လိုက်ဒီလူနဲ့ထွက်လိုက်ဟိုလူလာမယ်ဒီလူလာမယ်ဟိုလူကိုစိတ်ဝင်စားတယ်ဒီလူကိုစိတ်ဝင်စားတယ်ဆိုတဲ့သတင်းတွေတက်နေတဲ့အချိန်မှာအခုတကယ်တမ်းထက်ထက်ဝင်ဝင်ကမ်းလှမ်းထားတဲ့ဒီကြိုးပမ်းမှုလုပ်နေတဲ့ကစားအကြောင်းလေးတွေကျွန်တော်ဒီနေ့ပြောပြခြင်းတယ်အထူးဖြင့် Premier League Club အသင်းတွေကကြီး6ကြီးကိုကျွန်တော်နံပါတ်1ပြောပြမယ် Manchester United တစ်သင်းလုံးမှာအပြောင်းရွှေ့မှာ Officially ကစားပြောနေတဲ့တယောက်ပဲရှိတယ်အဲ့ဒါကဒီဘယ်လိုပြောမလဲ Frankie De Jong ပဲရှိတယ်ဆောပိုင်းတုန်းကတော့ Timber ကိုသူတို့ခေါ်မယ်လုပ်ခဲ့ပေမဲ့ Luis Van Gaal က Timber အနေနဲ့ Manchester United သွားတဲ့အခါနေရာမရခဲ့ရင်မင်းတို့ပြဿနာဖြစ်သွားမယ်ကမ္ဘာဖလားမှာတော့မင်းမျှော်လင့်ချက်မရှိတော့ဘူးကမ္ဘာဖလားမှာကစား권ရဖို့အတွက်အပုံမှန် regular team မှာကစားမှရမယ်လို့သတိပေးလိုက်တဲ့အတွက်ကြောင့် Timber ကစိတ်ပြောင်းသွားပြီးအဲ့ဒီအချိန်မှာ IS ကိုယ်တိုင်ကသူ့ကိုစာချုပ်တိကမ်းလှမ်းလိုက်တယ်ဆိုတော့အသက်20ရွယ်ရှိတဲ့ဒီကစားမက United မရနိုင်တော့တဲ့အချိန်မှာအခု Frankie De Jong တယောက်ပဲ official ပြစ်လုပ်ထားတယ်ဒါအခုဆိုရင် report တွေက United ကဒါအစည်းအဝေးဆုံးဖြတ်ပြီးတော့ De Jong အတွက် Barcelona တောင်းဆိုမဲ့ပြောင်းရွှေ့ချေအနည်းဆက်ဆုံးအခြေအနေတိကိုတိုးပေးသွားပြီးတော့ဒုတိယ big official big ကိုကားလမ်းမယ်လို့ဆိုတယ်ဆိုတော့ဒါတေချာတာတော့ Manchester United အလုပ်လုပ်နေတယ် De Jong အတွက်တကယ် push လုပ်နေတယ်ဒါပေမဲ့ plan B အနေနဲ့ Ruben Neves ကိုတော့သူတို့ထားထားတယ်ဘာလို့ဆိုတော့ De Jong ကမရခဲ့ရင်ဆိုတဲ့ plan B နဲ့သူတို့ထားထားပေမဲ့ De Jong ကသူတို့အခုစပြီးတော့အသေးအံ push လုပ်နေတယ်ဒါအဓိကအပြောင်းရွှေ့ဖြစ်တယ်ဒါ United တသက်ရောက်သေးတော့ officially သူတို့ဘက်ကကြိုးစားနေတဲ့ဆက်သွယ်နေတဲ့ကစားသမားဖြစ်တယ်Chennai သားမတွေတော့ကိုလာဟာလာတဲ့နေတက်တယ်ဒါပေမဲ့ဆက်တွေ့တာပဲရှိတယ်တရားဝင်ကမ်းလှမ်းထားတာမရှိဘူးဒီတယောက်ကတော့တကယ်တရားဝင်ကမ်းလှမ်းထားတယ်တခါအာဆင်နယ်ဘက်ကိုကြည့်ရင်ဂါဘရီယယ်ဂျေဆုကိုအာဆင်နယ်ကတရားဝင်ကမ်းလှမ်းထားတယ်ယူလီထီလီမန်နဲ့ကစကားပြောတာတွေပဲရှိတယ်တကယ်တမ်းတရားဝင်ကမ်းလှမ်းတာလုံးဝမရှိတဲ့အတွက်ကြောင့်အာဆင်ရဲ့တရားဝင်ကမ်းလှမ်းထားသူကဂါဘရီယယ်ဂျေဆုပဲဖြစ်တယ်ဂျေဆုကိုဘလောက်ပဲဖြစ်ဖြစ်ရအောင်ခေါ်မယ်လို့ပြောထားပေမဲ့မန်စီးတီးတောင်းထားတဲ့ valuation တန်း90ကိုအာဆင်နယ်ကပေးထားပြီးဒီနေရာမှာထော်တနမ်ကဝင်လာပြီးတော့တရားဝင်ထာထော်တန်ကဂျာပြက်ခေါ်ယူမယ်ဆိုတဲ့သတင်းတွေကြောင့်အာဆင်ပြည်သက်တွေစိုးရိမ်နေပေမဲ့ဂါဘရီယယ်ဂျေဆုရဲ့ကမ်းလှမ်းမှုမှာအာဆင်ကသာတကယ်တရားဝင် official ကမ်းလှမ်းထားပြီးစပါတင်ကပဲကိုလာဟာလာနဲ့ pressure ပေးတယ်အဓိကတော့ဗျာကိုမရရင်တော့မကိုပြိုင်ပဲအသင်းကရခဲ့ရင်တော့ဈေးကြီးကြီးနဲ့မိသွားအောင်လို့ဒါအသင်းတော်များများလုပ်ကြတာဆိုတော့အာဆင်ကတော့ဂျေဆုရဲ့အပြောင်းအရွှေ့ကို official ကမ်းလှမ်းထားပေမဲ့အခုလောလောဆယ်မှာအာဝန်ဟက်ကီရောဘာတို့လူကစားသမားတွေတစ်ဖက်ကထီလမန်တို့လူကစားသမားတွေအပါဝင်အခြားသောကစားသမားတွေကိုတော့အာစနယ်ကအခုလောလောဆယ်တော့တရားဝင်ကမ်းလှမ်းထားတာပဲမရှိဘူးဂျေဆုတယောက်တည်းပဲရှိတယ်ဒီနေရာမှာချယ်ဆီတင်ကအခုဒါဒီခွန်ဒေးကိုလိုချင်တဲ့ဘာညာသတင်းတက်ခဲ့မယ်တကယ်တမ်းချယ်ဆီကမ်းလှမ်းထားတဲ့သူကတိုရီနိုရဲ့နောက်ခံကစားသမားဖြစ်တဲ့ဘရီမန်ပဲဖြစ်တယ်ဆိုတော့ဒီကစားသမားကိုချယ်ဆီတင်ကကမ်းလှမ်းထားတာမှာအခုလောဆယ်ကျွန်တော် report ရဆိုရင်ချယ်ဆီဟာတိုရီနိုကစားသမားပရီမာကိုကမ်းလှမ်းလိုက်တဲ့အသက်25နှစ်ရွယ်ရှိတဲ့စန်တဘက်ဖြစ်တဲ့ပြီးခဲ့တဲ့ရာသီကစီဒီအီရဲ့တနစ်တာအကောင်ဆုံးဒါနောက်ခံလူအဖြစ်သတ်မှတ်ခံရပြီးတော့စီဒီအီမှာအီတလီနောက်ခံလူတွေအီတလီလိုခါစစ်အရန်ကောင်းတဲ့နိုင်ငံမှာအကောင်ဆုံးနောက်ခံလူသတ်မှတ်ခံရတယ်ဆိုကြတဲ့ကသူဟာတကယ်ကို quality ကစားသမားတစ်ယောက်ဆိုတာပဲ25နှစ်ပဲရှိတဲ့ချက်စီကိုယ်တိုင်က officially ဒီလာမောက်ကိုခေါ်ခြင်းနဲ့ကြောင့်ကမ်းလှမ်းလိုက်တဲ့အတွက်ကြောင့်ဒီကမ်းလှမ်းမှုကတော်တော်ကိုအရေးပါတယ်အန်တိုနီယိုရူဒီဂါအန်ဒရီယေခရစ်စတီယန်ဆန်ညမှာအစားထိုးဖို့လုပ်တယ်ဒါနေသန်အကီကိုချက်စီခေါ်ခြင်းနဲ့ဆိုတဲ့သတင်းတော့မရှိသေးဘူးဒါပေမဲ့ချက်စီကပရီမာကိုကမ်းလှမ်းတာတော့မှန်ကန်တဲ့အကြောင်းပြီးတော့ချက်စီကနောက်တစ်ယောက်အနေနဲ့ရိုင်ဟင်စတာလင်ကိုကမ်းလှမ်းခဲ့တယ်27.5သန်းနဲ့ကမ်းလှမ်းနဲ့မန်စီးကပယ်ချထားတယ်ဒါပေမဲ့ချက်စီအနေနဲ့ဒီသားမောက်ကိုခေါ်ခြင်းနဲ့အကြောင်းနဲ့စတာလင်ကိုသူတို့အဓိကတာဂက်ထားတယ်ဆိုပြီးတော့ official ကမ်းလှမ်းထားတော့ချက်စီကအခုလောလောဆယ် keep in touch လုပ်ပြီးတော့တပြိုင်တည်းခေါ်ဖို့လုပ်တာကစားမ2ယောက်ခွန်တေးကတော့ plan B တစ်ဖက်ကကူလီဘေရာဘာလီကလည်းဂျူမန်တက်ကိုမသွားဘူးဆိုတော့ဂျူမန်တက်ကဒီလိကိုရောင်းဖို့မရှိလို့ခွန်တေးရဲ့အပြောင်းရွှေ့ကလည်းမသေးကြဘူးဒါလက်ရှိချိန်ကအူစမာနီဒမ်ဘေးလီကလည်းစတာလင်ရှိတဲ့အတွက်ကြောင့်သူတိတ်မခေါ်တော့ဘူးတခါဒီအခု Manchester United Arsenal ချယ်ဆီမှာ Man City ကကူကရဲလာကိုသူတို့စပြီး official ကမ်းလှမ်းလိုက်ပြီးကူကရဲလာကို Brighton က55သန်းတောင်းထားတယ် Man City ကလည်း plan ပြီးတော့ထားတယ်တကယ်လို့မာကူကရဲလာကူတာ Brighton မရောင်းခဲ့ရင်အာဆင်နောက်ခံလူ Kevin Tierney ကို target ထားတယ်ဆိုတဲ့ report တွေတက်နေတယ်။ဒါပေမဲ့ Manchester City point of view ကသူတို့ကားလမ်းတဲ့ကစားသမားဟာဟိုဘက်ကတေချာပေါက်လက်ခံနိုင်မယ်လို့ယုံကြည်ထားတဲ့အတွက်ကြောင့်မာကူကရဲလာကိုသူတို့ဘက်ကစပြီးကားလမ်းနေသူတို့ရဲ့ဒီ Changing official bid ကတန်း30လို့ပြောထားပြီးတော့55သန်းတိ Brighton ကတော့တင်းခံထားတယ်။
ဒါ Mark Cookery Light အပြောင်းရွှေ့တစ်ချိန်တည်းမှာပဲ Tottenham Hotspur ကအခုလောလောဆယ်မှာကစားမတွေရထားတော့ official ကမ်းလှမ်းထားမှရှိပေမဲ့ Jesus ကိုသူတို့လိုက်တာတို့နောက် Lautaro Martinez ကို89တန်းနဲ့ကမ်းလှမ်းတာတို့ Pastore ပါဝင် center back တွေကိုသူတို့ကမ်းလှမ်းတာတို့ဒီကမ်းလှမ်းမှုတော့ရှိတယ် Spurs အနေနဲ့အခုလောလောဆယ်မှာကျွန်တော်တို့အခု Spurs ဘက်ကဦးတယောက်ရှိတယ်ဗျအဲ့ဒါက Spurs ကကမ်းလှမ်းမှုလုပ်တဲ့လူတယောက်ကဒါပါလဲဆို Itran Frampton ရဲ့နောက်ခံလူ Evan Decker ဆိုတဲ့နောက်ခံလူပါဒါ football makaito ဆိုတဲ့ report မှာဆိုထားတာက spur အသင်းက marsey နဲ့အပြိုင်ဒါတရားဝင်ကမ်းလှမ်းမှုတစ်ခုလုပ်ခဲ့တယ်ဆိုပြီးဖော်ပြထားတယ်ဆိုတော့နောက်ခံလူပေါ့ Itran Frampton ရဲ့နောက်ခံလူ Evan Decker ဆို Decker ဆိုတဲ့နောက်ခံလူပါဒီကစားမကတော့ spur အခုလောလောဆယ် target ထားတာဖြစ်တယ်ဆိုတော့ဒါအာလက်ရှိမှာကြီး6ကြီးတဲ့မှာ Man City ရော Spur ရော Arsenal ရော Chelsea ရော Liverpool ကအခုလောလောဆယ်မှာ official ကမ်းလှမ်းထားတာမရှိတော့ဘူးဒါအခုလောလောဆယ်သူကသူ့ရဲ့ကစားမတွေကိုပဲတက်တန်းတိုးဖို့လုပ်နေတယ်ကစားမ၄ယောက်ထိတက်တန်းတိုးမယ်အဲ့ဒါက Navigator ရဲ့ Diego Jota ရဲ့ Avi Helio နဲ့ Joe Gomez တို့ဖြစ်ပြီးတော့ Liverpool ပြည်သက်တီမျောလင့်နေတဲ့ဒါဒီ Roberto Firmino နဲ့ဒိမိုဆာလည်းတော်တော်မပါသေးဒါကကလပ်အသင်းတွေလက်ရှိချိန်မှာအသက်တမ်းတိုးဖို့အတွက် officially တရားဝင်ချင်းကပ်ကြိုးပမ်းနေတဲ့အကြောင်းအသင်းကစားသမားတွေဖြစ်ပါတယ်ဒါလက်ရှိချိန်ကတော့ဒါဒီမှာ Juventus တွင် Costic ကိုတရားဝင်စပြီးဆွေးနွေးနေတယ်တခြားခြားတော့မှာ Sevilla ကြီးကိုဒါ Sevilla ရဲ့နောက်ခံလူ Conte ကို Barcelona က officially တရားဝင်ကမ်းလှမ်းထားတာဒီနောက်ဒီ Ronaldo Sanchez ကို PSG ကကမ်းလှမ်းထားတယ်ဒါတွေကတော့တရားဝင်တခြားဥရောပမှာရှိပါတယ်ဒါလက်ရှိချိန်ကတော့ဒါ Juventus ဆိုရင် Dybala ဒီဒီဘာလာကိုထွက်ပြီးတော့ဖော့ပါကို officially လုပ်နေတာဘက်ကအင်တာမီလန်ကဒီဘာလာပေါ့ဒါကတော့ဒီကလပ်အသင်းတွေတရားဝင်ကမ်းလှမ်းထားတဲ့သူတွေဖြစ်ပါလေအားလုံးကျေးဇူးတင်ပါကြအကြီးတော်ဘုံအောင်ရမြည်